secara ni masalah, masalah secara ni bang. Masalah secara ni, jangan ada mod mana bayi lagi suli sabar bi. Alam mengelak bang. Alam mengelak bang. Jangan bawa bi. Di negeri ani jangan bawa bi. Di negara jangan ada annual leave nausung ni bang. Mana biasa elu sahaja bawa rom. Alam mengelak bang. Alam mengelak bang. Tadi ni, mengelak si dia ni dia ni bah, okay bah, mengelak bah. Jadi energi soya kalau mendingan jono di National Morning, tiada aku jual apa deh, tiada betul jono leh mati di bawah, jono leh Facebook mesti ada di bawah. Ya, kira tiada biro, guma ayat thala lah. Alam mengelak bah. Ini kira biaya yang ni babi. Jono di New Zealand ni mah, ludi alung ah tu ni ane tu bawa ni jarah bah. Alung no tu dega di macam ni zait aku dia ni dolaga. Aman dia aku jadi buat tu dolaga. Alung di kuni ku hanya bawa ni jarah bah. Ludaian-ludaian ada mesti barai. Tapi ni udah lah ia acen itu kau caya ulara kama. Dan ludaian ini, ia tiada ia, pobi ro sisi lain lain itu lah arah. Tapi tiada itu kau, ni udah lah ia supaya yang ada kau ni besar tuan ni ama tiada mahu. Kalau aku aja nolong kau ludu susah ni ni acen, jono ludi ingat susah ni acen kau jono doa bahu. Aman ni ke sebab di kepiro berpoting sura di tolong ini asyik om ni zaman panggil yang ni babi. Kalau alam di kau ye di jah time ni selebi ye di jah rom ni, tuah dah di jah babi. Ame cingkala tu ku jala ni kajaro di cingkala boh mahu di biro jenaru ye di jah piang leri tuh ko piang leri piala ni babi. Kami tiga ada kuka, jenaruh aja tiga kah, tolan ini sahaja, itu tolan ini ku, di solo tanya-tanya, tuah mah pi dedue, jenaruh alam ha, soya pui buku, jenaruh pawai api gede, jadi soya pui ani mada sendi, tolan ini ku mohon mami ane silu nyonya musia, lojabu jenaruh api gede. Eri apa mah jenaruh di, itu lenne ye kah suzami, jenaruh ini atau tenye di, soya tepuk, ni pialai kukanai de, tolong ini azuji tu kupiak, pandi kejarin. Eri ada sema jenaruh ha, di dora, di kue pialai mushi ni de, puai bang zongo, jenaruh ni naik mudi ni, suine mudi lekai jarin. Eri apa mah jenaruh di subau ini ane subau sese muni, subau ini saimu kejaru, mahabio amiau isu kejarin. Eri ane mah jenaruh ha subau ni de ni jenaruh di tenyi lenyi cipta lai de kama thaisen ni awmian mudi le miaji yagai de. Si jazong cega di dalam ye tak uli le lusang mudi caw tapi kaya nuga
သူတို့ထင်မှတ်ထားတဲ့အတိုင်အလွယ်တကူနဲ့သူတို့ရဲ့နေရာကိုရရှိဖို့မဖြစ်နိုင်တော့ဘူးခက်ခဲကြမ်းတမ်းတဲ့ဘဝကိုသူတို့ရင်ဆိုင်ရတော့မယ်သူတို့ရဲ့အရှုံးကိုရင်ဆိုင်ရတော့မယ်သိလာတဲ့အခါမှာအရှုံးမပေးခြင်းနဲ့စိတ်တွေနဲ့ရန်သူဘက်ကဖြစ်နေတဲ့များနီလန်းပေါင်းစုံကိုတရားတွေမတရားတွေမသိတော့ဘူးထုတ်သုံးလာတာကိုလည်းတွေ့ရတယ်ဒါမဲ့ရန်သူဘက်ကဘယ်လိုပဲမတရားတာတွေတရားတာတွေဘယ်လိုပဲလုပ်လို့ကျွန်တော်တို့ဘက်ကတော့တရားပြတ်တာစွာနဲ့ပဲကျွန်တော်သတ်မှတ်ထားတဲ့ဥပဒေပေါင်းတွေအတွင်းကနေနိုင်ငံသူနိုင်ငံသားများကိုဦးစားပေးတဲ့လူခွင့်ရေးကိုဦးစားပေးတဲ့နော်ဒီဥပဒေသားများကိုဦးစားပေးတဲ့နော်ကျွန်တော်တို့အားလုံးလူချင်းတွေကိုပိုင်အုပ်ချုပ်ခွင့်ကိုပိုင်ပြဋ္ဌာန်းခွင့်ဆိုတဲ့ဖက်ဒရယ်ကိုဦးစားပေးတဲ့ဒီစူပေါင်းချီတက်မှုတွေနဲ့ပဲဆက်လက်ပြီးတော့သွားနေကြတာပဲအဲ့တော့ဒီလိုနေရာမှာအမျိုးသားဒီအဘိဓေဖွဲ့ဆိုမှုတွေအမျိုးမျိုးကွဲသွားကြတယ်ကိုယ်သဘောနဲ့ကိုယ်အဘိဓေဖွဲ့ဆိုပြီးတော့ကိုယ်ဖြစ်ချင်တာမဖြစ်တဲ့အခါမှာအာမလို့အာမရဖြစ်တာတွေအပြစ်တင်တာတွေဘလောက်ပဲရှိရှိဒေါ်လာကြီးဟာစတဲ့ကစူပေါင်းအင်အားနဲ့တက်ဦးကနေချီတက်မဲ့အဖွဲ့တစ်ဖွဲ့လိုအပ်တယ်ဆိုတာအားလုံးလက်ခံပြီးအဲ့ဒီအဖွဲ့ကကျွန်တော်တို့ဦးဆောင်ပြီးဖွဲ့စည်းခဲ့တာပဲအဲ့ဒါကတော့အစိုးရပဲ NUG အစိုးရပဲဒေါ်လာကြီးရဲ့ဦးဆောင်လှုပ်ရှားနေတဲ့သူတွေပဲအဲ့ဒီအောက်မှာရှိတဲ့ဒီလှုပ်ရှားမှုတွေအားလုံးကနေတစဉ်ကျွန်တော်ဒီစူပေါင်းအင်အားနဲ့ဟန်ကျက်ညီညီသွားကြရတော့မှာအဲ့တော့ဒေါ်လာကြီးသဘောတရားဖြစ်တဲ့အတွက်လက်နက်ကိုင်ဖွဲ့စည်းတွေပေါ်လာမှာဖြစ်တဲ့အတွက်ဒေသဆိုင်ရာလက်နက်ကိုင်ဖွဲ့စည်းတွေအပေါ်ကိုပေါ်မှာဘာသူဒေသကိုသူကာကွယ်မှာဘူးအဲ့တော့အဲ့ဓာတွေအားလုံးကိုဟန်ကျက်ညီညီနဲ့စီယုံမှုဒီနောက်ဆုံးမရရင်လေဒီစူပေါင်းပြီးတော့ဒီသွားဖို့ဥဆောင်ရမယ်အဖွဲ့တွေကဥဆောင်ရမှာဒါသူအလုပ်ပဲအဲ့တော့ဒီနေသားအတိုင်းဖြစ်နေတယ်ကျွန်တော်တို့ကဒီလမ်းကြောင်းပေါ်မှာပဲရှိနေတယ်ဆိုတာကိုအားလုံးကိုမိပေါင်းတို့တင်ပြပေးခြင်းပါတယ်ကျွန်တော်တို့ဟာကုနီကိုဟန်နဲ့ဒေါ်လန်ကြီးကိုဒီစားခဲ့ကြတာကိုယ်အသက်တွေနဲ့ယင်ပြီးကိုဘဝတွေနဲ့ယင်ပြီးကိုရဲ့ရက်ရွာကိုရဲ့အိုးအိမ်တွေနဲ့ယင်ပြီးလှုပ်ရှားခဲ့ကြရတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီအဓိပ္ပာယ်ဖွဲ့ဆိုတာအ ਨੇ များလွယ်မှားမှုတွေရှိမယ်ဒါပေမဲ့ဒါတွေအားလုံးဒီညှိနှိုင်းဖြည့်ရှင်ယူလို့ရပါတယ်အဲ့တော့ဒီနှိမ့်နိုင်ဖြစ်ရှင်လို့ရတဲ့ကိစ္စဖြစ်တဲ့အတွက်ဒေါ်လာကြီးဟာရှေ့ဆက်သွားကိုသွားမှာအဲ့တော့ဒေါ်လာကြီးဟာရှေ့ဆက်သွားမှာဖြစ်တော့တဲ့အတွက်ဒီဒေါ်လာကြီးရှေ့ဆက်သွားဖို့အတွက်ကျွန်တော်တို့ဒီလိုအပ်တဲ့ဒီစီးလုံးညီညွတ်မှုတွေဆက်လက်ရှိဖို့ပဲလိုအပ်တာပါအဲ့တော့သူတို့ဒီဟန်ချက်ညီညီသွားနေတဲ့နေရာမှာနိုင်ငံတကာခင်ကျင်းတွေကနိုင်ငံတကာအားပေးမှုတွေကဒါလည်းအလွန်အမှန်ရေးကြီးတယ်ကျွန်တော်ဒေါ်လာကြီးကို legitimate လို့ခေါ်တယ်တရားဝင်ဒေါ်လာကြီးအဖွဲ့အစည်းတစ်ခုအဖြစ်ရည်တည်ဖို့ပြည်သူတွေထောက်ခံထားသောတရားဝင်အစိုးရအဖြစ်အသိမှတ်ပြုဖို့ကအလွန်အမှန်ရည်ကြီးတယ်အဲ့ဒီအသိမှတ်ပြုမှုတွေလည်းကျွန်တော်ထိုက်သိမ်းတဲ့အသိမှတ်ပြုမှုတွေအများကြီးရထားပြီးသားထို့နည်းကားပဲအဲ့ဒေါ်လာကြီးအင်အားစုတွေအင်အားကြီးထွာလာအောင်လည်းနှီးနှိုးဆောင်နဲ့လုပ်ပေးနေကြတယ်ဒါလည်းအောင်မြင်နေပြီးသားပါပဲတခါမြေပြင်မှာလက်တွေ့တိုက်ခိုက်နေကြတာလည်းရှိကြပါအမှလည်းအောင်မြင်မှုတွေနဲ့ပြန်ပြီးအန်တုနိုင်တဲ့အဆင့်တွေရောက်ရှိနေကြတာပဲအဲ့တော့ဒီဖြတ်သန်ရတဲ့ရပ်ပေါင်း900 600နီးပါးမှာလူတွေကအချိန်နဲ့ပတ်သက်ပြီးဒီမိမိရဲ့အိမ်နဲ့မိသားစုနဲ့ဝေးနေတဲ့အခါမှာကြုံတွေ့ရတဲ့အခက်အခဲတွေကတော့အများအများပြောစရာတော့မလိုပါဘူးအဲ့တော့တဖြည်းဖြည်းနဲ့လည်းအသားကျလာပြီးဖြစ်တယ်တဖြည်းဖြည်းနဲ့လည်းကျွန်တော်တို့ကဒါရှိရှိလေးလေးကွဲပြားလာပြီဖြစ်ပါတယ်အဲဒါကြောင့်ကျွန်တော်တို့ဒေါ်လန်ကြီးမှာဥဆောင်နေတဲ့ NUG အစိုးရဟာရှိရှိလေးလေးပုံဖော်နေပြီဖြစ်တယ်ဒါပေမဲ့ဒေါ်လန်ကြီးအစိုးရဖြစ်တဲ့အတွက်တို့ဒီတို့လုံနိုင်သမျှကိုလုံနေကြတာလူတိုင်းအသိပါပဲအရေးကြီးဆုံးချက်ကတော့ CDM ပေါ့ Civil Disobedience Movement လို့ခေါ်တဲ့ဒီဘောင်တွင်းကနေကိုယ့်ရဲ့အခွင့်အရေးတွေကိုလှုပ်ရှားမယ်ဆိုတဲ့ movement ကြီးဟာတနင်္ဂနွေလုံးအတိုင်းအတာနဲ့ပေါ်လာပြီးရှေ့ဆက်လဲသွားနေတာပဲ။ဒါပေမဲ့တော်လိုင်းကြီးကအောင်မြင်ဖို့နီးစပ်လာလာတဲ့အမြတ်တို့ဒီမဟုတ်သူတို့မနိုင်နိုင်တော့ဘူးလို့ထင်တဲ့အချိန်မှာသူတို့ဒီနီးပေါင်းလမ်းစုံကိုလုံးဝတရားရည်မတရားဘူးရက်ဆက်တာတွေမရက်ဆက်တာတွေလုံးဝထက်မစင်တာပဲသူတို့ဒီအစွမ်းကိုပြည်သူကိုအကြောက်တရားထည့်ပြီးပြည်သူကိုအပီးတိုင်းဖျက်ဆီးတဲ့လမ်းကြောင်းပြည်သူကိုအပီးတိုင်းဖြည့်ဆည်းတဲ့လမ်းကြောင်းဆိုတာဒီကျွန်တော်တို့ဒီ
ရွရွာတွေကိုသူတို့လက်နက်တွေဝင်ရောက်လာတဲ့အခါမှာရဲရွာမှာရှိတဲ့ဒီတာမန်ပြည်သူများကိုရဲရဲဆက်ဆက်တပ်ဖြတ်တဲ့နှီးတွေကိုတုံးလာတာကိုဝန်းနေပွေရတွေ့ရတယ်။ဒါမဲ့အဲ့ဒီနှီးတွေကိုသူတို့တောက်လျှောက်သုံးခဲ့ကြတာ။တီးဆို၎င်းမတီးဆို၎င်းနှီးမျိုးစုံနဲ့လုပ်ခဲ့ရတာ။ဒါပေမဲ့ဒီနေ့27ရာစုမှာတော့ဒါကိုကျွန်တော်တို့ကလက်ခံနေလို့မရတော့ဘူး။ဒါကိုကျွန်တော်တို့ကထုတ်ဖို့ပြောဆိုဖို့မိမောင်းထုတ်ပြဖို့ဒါတွေအားလုံးကိုကန့်ကွက်ဖို့ပြီးတော့ဒီလိုတွေးစွန်းနေတဲ့ဒီရာဇဝတ်သားတွေအားလုံးကြီးမြို့ကြီးပြကြီးများမှာဟန်ဆောင်ပန်ဆောင်နဲ့မျက်နှာပုံးနေဆိုပြီးနေနေတာကိုလည်းကျွန်တော်တို့ကဒီထောက်ပြဖို့လိုအပ်လာပြီ။ဒါကြောင့်မြို့သားညီညွတ်ရေးအစိုးရအနေနဲ့အဲ့ဒါကိုလှုပ်ဆောင်ပေးဖို့ကျွန်တော်ကတောင်းဆိုခြင်းဖြစ်တယ်။ပြက်ပြက်သားသားကိုလှုပ်ဆောင်ပေးဖို့လိုအပ်တယ်။ဘလို့အခက်အခဲရှိလို့မကျင်ရတယ်လို့ကျွန်တော်လည်းမသိဘူး။ဘလို့အခက်အခဲရှိလို့သူတို့ကိုတရားစွဲလို့ရမရဆိုတာကျွန်တော်တော့နားမလည်ပါဘူး။အဲ့တော့ကျွန်တော်တို့ကကိုဖြစ်ချင်တာကိုတောင်းဆိုတာပဲရှိတယ်။ဘာကြောင့်ဒီလူတွေကိုပြည်တွင်းမှာကိုအမျိုးသားညီညွတ်ရေးအစိုးရရဲ့တရားရုံးကနေပြီးတော့တရားစွဲတင်လို့ရမရဆိုတာဒါကတော့မိကုံထုတ်เสียပါအကြောင်းပြချက်တော့ရှိမှာပါ။ဒါလေးကိုပဲကျွန်တော်ကမိမောင်းထုတ်ပြီးတင်ပြခြင်းပါတယ်။သက်ဆိုင်ရာတရားရေးဝန်ကြီးဌာနနဲ့သက်ဆိုင်ရာအစိုးရအဖွဲ့ကဘာအကြောင်းကြောင့်ပြည်တွင်းမှာတရားစွဲတင်လို့မရတာလဲ။ဘာအကြောင်းကြောင့်တို့နာမည်ဒီနေ့တကွာထုတ်ဖော်ပြီးတော့တို့ကိုရာဇဝတ်သားများအဖြစ်ကြီးညာလို့မရတာလဲ။ဘာအကြောင်းကြောင့်တို့ကိုဖန်ဝရန်နဲ့ထုတ်လို့မရတာလဲ။ဘာအကြောင်းကြောင့်တို့ကိုဝရန်ပြည်အဖြစ်ကြီးညာလို့မရတာလဲ။ဒါတွေကမေးစရာမေးခွန်းပါ။တို့ဘက်ကကြတော့ဒီဘသူကမှမညာပဲဥပဒေတွေမျိုးစုံထုတ်ကြတာတွေလောက်ကြတာတွေရှိတာပဲ။အဲ့ဒါကိုလူသားညီညွတ်ရေးအစိုးရအနေနဲ့အစိုးရတရရဲ့အင်္ဂါရဲ့အညီတရားဥပဒေစိုးမိုးမှုရှိဖို့လိုအပ်ပါတယ်။အဲ့တော့အိန္ဒိယမှာကိုထိန်ချုပ်ထားတဲ့နေမြေတွေမှာအခွန်အခါကောက်တဲ့ပြဿနာတွေဒီဘောဒီမကျေနပ်တာတွေပေါ့ဂိတ်ဖွင့်တာတွေဒါတွေအားလုံးဒီလေအကြောင်းပြချက်မျိုးစုံနဲ့ရှိနေတာဖြစ်ပေမဲ့လည်းဒါတွေအားလုံးဒီကျွန်တော်တို့အစိုးရတရရဲ့အင်္ဂါရဲ့အညီအပြည်သူပြည်သားများကိုဥပဒေအရကွန်ခါကောက်ခံခြင်းစုဆောင်ခြင်းအရင်ရရှိတဲ့ကွန်ခါများကိုအပြည်သူများအတွက်ပြန်လည်အသုံးဆွဲခြင်းများကိုဒါကလည်းရှင်းရှင်းလင်းလင်းပြောဆိုပြသထားပြီးသားလည်းဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ဟာတပြိုင်နက်တည်းနိုင်မအစိုးရလောက်တာမဟုတ်ဘူး။အခုတည်းကကိုအစိုးရဖြစ်နေပြီ။တပြိုင်နက်တည်းသွားလာ။အဲ့တော့အာဏာရှင်ကိုတိုက်ထုတ်နေတဲ့တကာလမှာကိုရရှိတဲ့နေမြေမှာအစိုးရအဖြစ်ရက်တီပြီးအစိုးရရန်တရားလက်ပတ်မှုကနေသွားနေရတာတပြိုင်တည်းသွားနေရတာဖြစ်တဲ့အတွက်ဒါတွေအားလုံးကိုထုတ်ပြန်ဖို့လိုအပ်တယ်ဖြစ်ဖို့များတာကဟိုတိုင်းသားဒေသတွေဖြစ်တဲ့ Federal Unit တွေနဲ့ဒီစဉ်းစားပုံတွေကွာနေတာလည်းဖြစ်နိုင်ပါတယ်အဲ့တော့မနေ့ကဆိုတာတအောင်ပလောင်အဖွဲ့ကနေပြီးတော့ဒီ Federal Unit ဖက်စည်းပုံအခြေခံဥပဒေဂျန်ကိုတော့တို့ကကြီးဆွဲထားပြီးသားဒါမျိုးတွေပေါ့အဲ့တော့ဖြစ်ပေါ်များတာကအဲ့ဒီဒေသတွေမှာရှိတဲ့ Federal Unit ပြည်နယ်အစိုးရတွေပေါ်ပေါက်လာဖို့လိုအပ်ပြီးအဲ့ဒီပြည်နယ်အစိုးရတွေနဲ့အမျိုးသားညီညွတ်ရေးအစိုးရ Federal အစိုးရနဲ့ဟန်ချက်ညီညီဆက်လက်သွားဖို့လိုအပ်နေပြီပြောချင်တာကကိုရထားတဲ့နေရာကိုကြကုတ်ကြခဲယူထားဖို့လိုအပ်တယ်လက်လွတ်ထားလို့မရဘူးကိုရထားတဲ့နေရာကနေနောက်ဆုတ်ထပ်ပြေးလို့မရဘူးအခုကျွန်တော်တို့ရထားတဲ့နေမြေတွေကိုမစွန့်လို့ရလျောင်းကျွန်တော်တို့အုပ်ချုပ်မှုရနေတဲ့နေရာများကိုဆက်လက်ပြီးကဘာတီတွေအုပ်ချုပ်လို့ရနေအောင်ကျွန်တော်တို့ကစူးစမ်းဆောင်ရွက်ဖို့လိုအပ်တယ်။ဒါကြောင့်အစိုးရတည့်ရနေတဲ့အကောင့်တွေပေါ်ဖို့အတွက်ဒီပြည်နယ်အစိုးရတွေပေါ်လာဖို့အလွန်အမတန်ရည်ကြီးနေပါပြီ။အဲ့တော့ပြည်နယ်အစိုးရတွေပေါ်လာဖို့အတွက်ပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေတွေပေါ်လာဖို့အလွန်အမတန်ရည်ကြီးနေပါပြီ။အဲ့တော့ဒီပြည်နယ် unit တွေကနေတစ်ဆင့်ဒါပြက်ပြက်တတ်တာအုပ်ချုပ်တဲ့ပုံစံတွေသွားဖို့လိုအပ်နေပါပြီ။အဲ့ဒီပြည်နယ် unit တွေကိုပြည်နယ်လက်နက်ကိုင်ဖွဲ့စည်းတွေကကာကွယ်စောင့်ရှောက်ပေးတဲ့မြို့ပြဒီအုပ်ချုပ်ရေးရန်ညားတခုကိုအသေးချာတိဆောက်ဖို့လိုအပ်နေပါပြီ။ဒါပေမဲ့သိရတဲ့သတင်းချက်လက်များအရတချို့ပြည်နယ်တွေမှာအဲ့ဒီကျွန်တော်ပြောတဲ့ပြည်နယ်အုပ်ချုပ်ရေးရန်ညားတွေတိဆောက်နေပါပြီ။ဥပမာကရင်ပြည်နယ်၊ချင်းပြည်နယ်၊တောင်ပြည်နယ်ပေါ့။တို့တွေမှာဆိုရင်ဒါတို့တွေဟာဒါပြည်နယ်အုပ်ချုပ်ရေးရန်ညားလုပ်နေပါပြီ။အဲ့တော့ရခိုင်ပြည်နယ်မှာရခိုင်တွေကလည်းလုပ်ဖို့ကြိုးစားနေပါပြီ။တို့နေလကောင်းပဲအဲဒီမွန်ပြည်နယ်မှာကရင်ပြည်နယ်မှာလည်းလုပ်ဖို့ကြိုးစားနေပါပြီအဲ့တော့အဲ့ဒီပြည်နယ်အစိုးရတွေပေါ်လာဖို့အတွက်ပြည်နယ်အထက်မှာရှိတဲ့ဒီနိုင်ငံသူနိုင်ငံသားများအဖွဲ့အစည်းအားလုံးနဲ့စည်းလုံးညီညွတ်မှုရှိဖို့လိုအပ်တယ်
အောက်ခြေကနေစီးလုံးမှာဥပမာရက်ွက်အခြေချင်းစီးလုံးမှာမြို့နယ်အခြေချင်းစီးလုံးမှာပြည်နယ်တွင်းမှာရှိတဲ့ပြည်နယ်တွင်းသားတွေစီးလုံးမှာဖက်ဒရယ်ကိုသွားလို့ရတာအဲ့တော့ကိုယ့်ပြည်နယ်ယူနစ်အတွင်းမှာရှိတဲ့ဒီပြည်နယ်ယူနစ်မှာရှိတဲ့ဒီအဓိကကြတဲ့အဖွဲ့အစည်းတွေစီးလုံးညီညွတ်မှုရှိဖို့လိုအပ်ပါတယ်အထူးသဖြင့်ကရင်ပြည်နယ်မှာမွန်ပြည်နယ်မှာဒါတွေအားလုံးဒီစီးလုံးညီညွတ်ရှိဖို့လိုအပ်တယ်ကချင်ပြည်နယ်မှာတော့ရှင်းပါတယ်ကချင်ကလည်းဒါစီးလုံးညီညွတ်မှုရှိအောင်လုပ်နေတယ်အရေးကြီးဆုံးနောက်တစ်ချက်ကနောက်ပြည်နယ်တွေကရှမ်းပြည်နယ်မှာအဲ့တော့ပြောချင်တာကတစ်စုံလုံးအနေနဲ့ကျွန်တော်တို့ဒီတနိုင်ငံလုံးအတိုင်းအတာနဲ့အုပ်ချုပ်လို့မရပေမဲ့လေဒီအာဏာရှင်များရဲ့လောဘနဲ့တနိုင်ငံလုံးကိုအုပ်ချုပ်ခြင်းတဲ့လောဘကိုကျွန်တော်တို့ကဖယ်ထုတ်နိုင်ဖို့ပထမဆုံးကြိုးစားရမှာအဲ့တော့ကြိုးစားတဲ့နေရာမှာကိုပြည်နယ်တဲ့ပြည်နယ်လိုက်လွတ်မြောက်မှုလုပ်ဖို့ပြည်နယ်တွင်းမှာရှိတဲ့ဒေသလိုက်လွတ်မြောက်မှုလုပ်ဖို့လိုအပ်ပါတယ်ဒါဒီအလွန်အမတန်အရေးကြီးတဲ့အချက်ပါအဲ့ဒီပြည်နယ်ယူနစ်တွေပေါ်လာပြီဆိုရင်ပြည်နယ်ယူနစ်တွေကအေးပြည်နယ်တွေရဲ့အာဏာပိုင်အဖွဲ့အစည်းတွေဖြစ်လာမှာဒါဆိုရင်မြို့သားညီညွတ်ရေးအစိုးရဟာဖက်ဒရယ်အစိုးရဖြစ်သွားတော့မှာဒီလိုပုံစံနဲ့ကျွန်တော်တို့အခုထဲကားကိုတွားဖို့လိုအပ်ပါတယ်ဒါမျိုးတွေကျွန်တော်တို့တွားလာပြီဆိုရင်ကျွန်တော်တို့ရှိနေတဲ့နေရာကိုကြက်ကုတ်ကြက်ခဲယူတာပြီးပြန်လည်မလုပ်တော့ဘူးဆိုရင်တို့ဒီနောက်ဆုံးရိမ့်ရိမ့်လာပြီးဒီအာဏာရှင်များဟာစိတ်တွေတုံ့လုံးချောက်ချလာပြီးအခုလိုမလုတ်တင်မလုတ်ထိုက်တဲ့ကိစ္စအရာများကိုလှုပ်လာခြင်းအပြင်သူတို့ရဲ့ကြဆုံခန်းကိုသူတို့ကိုယ်တိုင်ယူဆသွားမှာဖြစ်တယ်။ဒါကြောင့်ပြည်နယ်ယူနစ်တွေပေါ်လာဖို့ပြည်နယ်အစိုးရတွေပေါ်လာဖို့အလွန်အမတန်အရေးကြီးတဲ့အချိန်ကာလဖြစ်တယ်။အဲ့ဒါတွေအားလုံးကိုလည်းသက်ဆိုင်ရာပြည်နယ်အစိုးရတွေကနေပြီးတော့ညှိနှိုင်းဆောင်ရွက်ဖို့လိုပါတယ်။ဒီနေရာမှာနင်းနမိတ်သတ်မှတ်မှုပြဿနာတွေဖြစ်နိုင်ပါတယ်။ဒါတွေအားလုံးကိုအချိန်တိုင်းဖြေရှင်းယူလို့ရပါတယ်။လောဆယ်ဒီအာဏာရှင်လက်အောက်ကနေလွတ်မြောက်ဖို့အရေးကြီးတယ်။အဲ့တော့ဒီနေနမိတ်နေမြေသတ်မှတ်မှုကိစ္စတွေဒီနေနမိတ်သတ်မှတ်မှုကိစ္စတွေဒါတွေအားလုံးဟာအငင်းပွားမှုတွေဖြစ်လာနိုင်တယ်။ဒါပေမဲ့အဲ့ဒီအငင်းပွားမှုတွေကိုလက်နဲ့တွေပေးချပြီးဇဝဲဝဲပေါ်မှာတက်ဆိုင်ရာပြည်နယ်တွေနဲ့သမိုင်းကြောင်းတွေနဲ့တော့လက်ရှိအနေအထားတွေနဲ့ညှိနှိုင်းဆွေးနွေးပြီးဆောင်ရွက်လို့ရတယ်။ဒါပေမဲ့လက်ရှိအနေအထားမှာတော့အာဏာရှင်ကဒီလက်နဲ့အားကိုးနဲ့အင်အားနဲ့ဒီထိတ်ချုပ်တာဖြစ်တဲ့အတွက်အပြည်နယ်ယူနစ်များအားလုံးကလည်းအင်အားနဲ့ပဲပြန်လည်ကုခံပြီးတော့သူတို့ရဲ့ပြည်နယ်ကိုကိုယ်ပိုင်အုပ်ချုပ်ခွင့်ကိုရင်းနှီးတယ်ကစတင်ပို့လို့အနိုင်ပြီအဲ့အရာမျိုးလုပ်ဖို့ဆိုရင်အာဏာပိုင်များရဲ့ဒီအာဏာရှင်များရဲ့အုပ်ချုပ်ရေးရန်တရားတွေအားလုံးကိုကိုယ့်ရဲ့ဒေသတွေမှာကိုကလက်မခံပဲကိုယ့်ရဲ့အုပ်ချုပ်ရေးရန်တရားနဲ့အစားထိုးဖို့အတွက်လိုအပ်နေပြီပြောချင်တာကအာဏာရှင်အာဏာရှင်များရဲ့ရက်ွက်အုပ်ချုပ်ရေးမှုတွေကြွေရအုပ်ချုပ်ရေးမှုတွေမြို့နယ်မဝါဒတွေတရားရုံးတွေအာဏာရှင်များရဲ့ဒီအစိုးရရုံးဖွဲ့တွေအားလုံးကိုယ့်ပြည်နယ်ကနေမောင်းထုတ်ဖို့လိုအပ်နေပြီ။အဲအနေမှာတစ်ဆင့်အဲ့ဒီအုပ်ချုပ်ရေးရန်တရားတွေမောင်းထုတ်ပြီးသွားတဲ့အခါကျရင်တို့ရဲ့လက်နက်ကင်အဖွဲ့လောက်ပဲကြံမယ်။အဲ့လက်နက်ကင်အဖွဲ့ကိုအပြီးသက်ဖြည့်ရှင်ပြီးသွားရင်ကိုယ်နယ်မြေပြည်နယ်အလိုက်လွတ်မြောက်မှုတွေကြေညာဖို့လိုအပ်နေပြီ။ဒါဒီအလွန်အမတန်အရေးကြီးတဲ့အချက်ပါ။အဲ့ဒီပြည်နယ်လိုက်ပြည်နယ်လိုက်လွန်မြောက်မှုတွေကနေပြီးတော့ပြည်နယ်အစိုးရရဲ့တဆင့်ကျွန်တော်တို့သွားကျင်တဲ့ Federal စနစ်နဲ့ဒီ Democracy စနစ်နဲ့ကိုယ်ပိုင်အုပ်ချုပ်ခွင့်နဲ့တာယာသောစနစ်တစ်ခုကိုတည်ဆောက်ခွင့်ရသွားမှာဖြစ်တယ်။အဲ့ဒါလေးအားလုံးဒီယနေ့ကျွန်တော်2023မှာဖြတ်သန်းရမယ်အနေထား2024မှာဖြတ်သန်းရမယ်အနေထားပဲ။ကျွန်တော်တို့ဒီပြည်နယ်ယူနစ်တွေကိုဦးစားပေးရမှာ။အဲ့တော့အမျိုးသားညီညွတ်ရေးအစိုးရဟာဗမာပြည်ရဲ့အစိုးရမဟုတ်ဘဲမြို့သားညီညွတ်ရေးအစိုးရဟာဗမာပြည်တော်စုရဲ့အစိုးရမဟုတ်ဘဲဖက်ဒရယ်အစိုးရပဲဖြစ်တဲ့ပြည်နယ်အစိုးရတွေကပြည်နယ်တွေအုပ်ချုပ်ရေးရန်တရားတွေကိုဆက်သွားဖို့လိုအပ်တယ်။အကြောင်းမြို့သားညီညွတ်ရေးအစိုးရဟာတန်ရေးတမန်ရေးတနိုင်ငံလုံးအတိုင်းအတာနဲ့ကာကွယ်ရေးနိုင်ငံခြားရေးကလွဲရင်ပြည်နယ်အစိုးရတွေကပြည်နယ်ရဲ့ကျန်းမာရေးပြည်နယ်ရဲ့ပညာရေးပြည်နယ်ရဲ့လက်မဲ့ဆက်သွယ်ရေးပြည်နယ်ရဲ့အခွန်အခပြည်နယ်ရဲ့ပြည်သူတွေရဲ့အလုပ်ကိုင်ခွင့်လမ်းများကိုပြည်နယ်အစိုးရတွေကတရားရုံးအုပ်ချုပ်ခွင့်ရပြီးပြည်နယ်ဖွံ့ဖြိုးရေးလုပ်ငန်းများကိုပြည်နယ်မှာရှိတဲ့သံဇာတများနဲ့ရရှိတော်ဝင်ငွေများကနေတည်ဆောက်နိုင်သောစနစ်တစ်ခုကိုအမြဲဆုံးကောက်တည်ဖို့လိုအပ်နေပြီ။အဲ့တော့အဲ့ဒီပြည်နယ်အစိုးရတွေကလုပ်ပိုင်ခွင့်အပြည့်ရှိပြီးပြည်နယ်မှာပြည်နယ်အစိုးရရဲ့အမိန့်ဒီတာတွေအတည်ဖြစ်တယ်ဆိုတဲ့ပုံစံနဲ့ねကျွန်တော်တို့ဒီဆက်လက်ပြီးတော့ရည်တည်ဖို့လိုအပ်နေပြီအဲ့ဒါကိုကြပြိုင်တဲ့အကောင့်တွေပေါ်အောင်မှာပြောချင်တာကဗမာပြည်နယ်အတွက်ဆိုရင်တော့ဒါဗမာပြည်နယ်ကဒါသူ့အတူတတ်မှတ်ကြပြီးအဲ့ဒီအစိုးရအနေနဲ့ဆက်သွားလို့ရတယ်ဗမာပြည်နယ်အစိုးရဖွဲ့ရလိမ့်မယ်ပြောချင်တာက
နိုင်ငံရေးပါတီတွေနဲ့လည်းပြည်နယ်အလိုက်မိမိပြည်နယ်ရဲ့နိုင်ငံရေးပါတီတွေပေါ်လာဖို့လိုအပ်နေပြီအဲ့တော့ဖက်ဒရယ်နိုင်ငံရေးပါတီဆိုတာအဝေးလိုအပ်သေးတယ်ပြည်နယ်အလိုက်ပါတီတွေလိုအပ်လာပြီအဲ့တော့တနိုင်ငံလုံးအတိုင်းအတာနဲ့ရွေးကောက်ပွဲဝင်ဖို့ကိစ္စဆိုတာကျွန်တော်ပြည်နယ်ဒီဖက်ဒရယ်ကိစ္စမှာအလွန်အမတန်ဒါပို့ပြီးတော့ခက်ခဲနေနေတဲ့ကိစ္စတကူထပ်ပစ်လာပါလိမ့်မယ်အဲ့လောလောဆယ်အနေနဲ့ကိုဗမာပြည်နယ်ဆိုရင်လည်းဗမာပြည်နယ်အစိုးရပေါ်ပေါဖို့ဗမာပြည်နယ်ကိုလွတ်မြောက်ဖို့အာယုံဆိုင်ဖို့တခြားပြည်နယ်တွေကလည်းတခြားပြည်နယ်အစိုးရတွေပေါ်ပေါဖို့တခြားအဲ့ဒီပြည်နယ်လွတ်မြောက်ဖို့ဟိုအာယုံဆိုင်ဖို့အားလုံးစုပေါင်းပြီးတော့ပြည်နယ်တိုင်းလွတ်မြောက်သွားပြီးဆိုရင်တနိုင်ငံလုံးလွတ်မြောက်မှုဟာဒီဖက်ဒရယ်အစိုးရပေါ်ပေါဖို့ဒါတွေကိုသွားမှာဖြစ်တယ်အဲ့တော့နိုင်ငံရေးပါတီတွေနဲ့ပြည်နယ်ကိုဗဟုပြုသောနိုင်ငံရေးပါတီမကင်းပြည်နယ်မှာရှိတဲ့အမှန်အကန်ဒီမိုကရေစီကိုယုံကြည်ပြီးအာဏာရှင်များနဲ့မဟုတ်ပေါင်းတဲ့နိုင်ငံရေးပါတီတွေတည်ထောင်ဖို့လိုအပ်တယ်ဒုနီလကောင်မဲ့ရှမ်းပြည်နယ်မှာလေအာနာရှင်များနဲ့မပူပေါင်းတဲ့စစ်မှန်သောရှမ်းပြည်နယ်ပါတီပူပေါင်းဖို့လိုအပ်တယ်။အဲ့ဒီရှမ်းပြည်နယ်မှာပေါ်ပေါက်လာမဲ့ပါတီရခိုင်ပြည်နယ်မှာပေါ်လာမဲ့ပါတီတွေအချင်းပြည်နယ်မှာပေါ်လာတဲ့ပါတီချင်းပြည်နယ်မှာပေါ်လာမဲ့ပါတီဒီပါတီတွေဟာတနင်္ဂနွေလုံးအတိုင်းအတာနဲ့လွှမ်းခြုံဖို့စူးစမ်းပဲပြည်နယ်တွေကိုဦးစားပေးပြီးပြည်နယ်တွေမှာရှိတဲ့ဒီပြည်နယ်နိုင်ငံရေးကိုပေါ်ဆောင်ဖို့အတွက်စဉ်းစားဖို့လိုအပ်နေပြီ။ပြောချင်တာကပြည်နယ်နိုင်ငံရေးပါတီတွေတည်ထောင်ဖို့လိုအပ်နေပြီ။အဲ့တော့ဗမာပြည်နယ်ဆိုရင်ဗမာပြည်နယ်ပါနိုင်ငံရေးပါတီเนาะပြီးတော့ဒီရခိုင်ပြည်နယ်နိုင်ငံရေးပါတီမွန်ပြည်နယ်ရခိုင်ပြည်နယ်ပါတီကရင်ပြည်နယ်တဲ့ကိုပြည်နယ်တဲ့ကိုနိုင်ငံရေးပါတီတွေကိုယ့်အကူတူထောင်ပြီးအဲ့ဒီပါတီတူထောင်မှုကိုအမျိုးသားညီညွတ်ရေးအစိုးရရွေးကောက်ပွဲကော်မရှင်ဖွဲ့စည်းပြီးအမျိုးသားညီညွတ်ရေးအစိုးရကနေပြီးတော့ဗဟိုအစိုးရဖက်ဒရယ်အစိုးရဖြစ်တဲ့အတွက်အသိမှတ်ပြုပေးဖို့လိုအပ်ပြီးအဲ့ဒီကနေမှအဲ့ဒီအနေမှာအဲ့ဒီပြည်နယ်ပါတီရဲ့တစေပြည်နယ်ပါတီညီလာခံတွေကိုလှုပ်ကြပြီးအဲ့ဒီအနေမှာကျွန်တော်တို့ဒီပြည်နယ်အစိုးရနေပြည်နယ်ရွေးကောက်ပွဲတွေကနေပြီးတော့ဗဟိုကနေပြီးစီမံကုတ်ကဲပေးတဲ့စနစ်ကိုသွားဖို့လိုအပ်နေပြီပြောချင်တာကကိုပြည်နယ်မှာကိုနိုင်ငံရေးပါတီနဲ့ကိုအစိုးရနဲ့ကိုဖွဲ့လို့ရတဲ့အဆင့်ကိုသွားမှာဖြစ်တယ်အဲ့တော့ဒါမျိုးကျွန်တော်တို့ဒီရှင်းရှင်းလင်းလင်းအခုထဲကလှုပ်ဆောင်လို့ရနေပြီအမျိုးသားညီညွတ်ရေးအစိုးရကအဲ့ဒီပါတီအမိကြီးမှတ်ပုံတင်ခြင်းဆိုင်ရာဥပဒေများထုတ်ပြန်ပြီးအေရိယာတစင်ပြည်နယ်အစိုးရတွေဖွဲ့စည်းပေးဖို့ပြည်နယ်ပါတီတွေဖွဲ့စည်းပေးဖို့တာဝန်ရှိတယ်။ဒါတွေအားလုံးကိုလုပ်ပေးရမှာ။အမှအမျိုးသားညီညွတ်ရေးအစိုးရအနေနဲ့ကရင်ပြည်နယ်အစိုးရဖွဲ့စည်းရေးကိုအတိမတ်ပြုတယ်။အဲကရင်ပြည်နယ်ရဲ့နိုင်ငံရေးပါတီတွေကိုအတိမတ်ပြုတယ်ဖက်ဒရယ်အစိုးရအနေနဲ့။ထို့နည်းလည်းကောင်းမဲ့အဲ့ဒီပြည်နယ်အစိုးရတွေပြည်နယ်ပါတီတွေကလည်းပြည်နယ်ရဲ့နိုင်ငံရေးနဲ့ပြည်民ရဲ့ဖွံ့ဖြိုးတိုးတက်ရေးကိုလှုပ်ဆောင်မှာဖြစ်တယ်။အဲ့ဒါမျိုးကျွန်တော်တို့ကြာရကဏ္ဍကနေတာဝန်တွေခွဲယူလိုက်မယ်ဆိုရင်ကျွန်တော်တို့ဒီအားလုံးရဲ့ကြီးမားတဲ့ဝန်ထုပ်ဘိုးတွေနဲ့ကိုမနိုင်ဝန်တွေထမ်းတာမဖြစ်တော့ဘဲတနိုင်တစ်ပိုင်းတွေနဲ့ပြက်ပြက်သားသားအာဏာရှင်ကိုစင်ခေါ်ပြီးသားဖြစ်တယ်။အဲ့တော့ကိုပြည်နယ်အစိုးရတွေမှာကိုပြည်နယ်ပါတီတွေပေါ်လာပြီးဆိုရင်အာဏာရှင်တွေပူးပေါင်းတဲ့ပါတီတွေကအလိုအလျောက်ပြည်သူကဆက်ကျင်ပြီးသားဖြစ်သွားမှာ။အဲ့တော့ဒါတွေအားလုံးကိုလည်းထက်စင်စားဖို့လိုအပ်တယ်။အဲ့တော့ပြည်နယ်အစိုးရတွေပေါ်လာဖို့လိုအပ်တယ်ပြည်နယ်နိုင်ငံသမားတွေပေါ်လာဖို့လိုအပ်တယ်ပြည်နယ်အခြေပြုလူမှုအဖွဲ့အစည်းတွေတည်ဆောက်ပေးဖို့လိုအပ်တယ်အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ပြည်နယ်အခြေပြုလူမှုရေးအဖွဲ့အစည်းတွေကိုပြည်နယ်အစိုးရများနဲ့အတူအသိမှတ်ပြုပေးဖို့လိုအပ်တယ်ပြည်နယ်အခြေပြုလူခွင့်ရေးအဖွဲ့တွေပြည်နယ်အခြေပြုမီဒီယာတွေပြည်နယ်အခြေပြုသတင်းထောက်တွေပြည်နယ်အခြေပြုပညာရေးစနစ်တွေပညာရေးတက္ကသိုလ်တွေပြည်နယ်အခြေပြုစီပွားရေးအလုတ်ကင်အခွင့်အလမ်းကိစ္စတွေပြည်နယ်အခြေပြုဒီလူမှုဖွံ့ဖြိုးရေးကိစ္စတွေကိုစတင်လှုပ်ဆောင်ပေးဖို့လိုအပ်နေပြီ။ဒါဒီကျွန်တော်တို့စိတ်ကူးရနေတာမဟုတ်ဘူး။ကျွန်တော်တို့ဒီအာဏာရှင်တွေကိုစင်ခေါ်ဖို့အတွက်အာဏာရှင်တွေရဲ့ရန်တရားကိုကျွန်တော်တို့ဒီတံပြန်ဖို့အတွက်ကျွန်တော်တို့ဒီတံပြန်ရန်တရားတွေနဲ့လှုပ်ဆောင်ဖို့လိုအပ်နေပြီ။အဲ့တော့လှုပ်ဆောင်လို့ရတဲ့နေရာမှာဥပမာမြို့ပြအုပ်ချုပ်ရေးတွေဒီပီပကဖတွေဒီထောင်ယူနေမြန်မာနိုင်ငံဟာဒီအာဏာရှင်စနစ်ကိုသွားဖို့အတွက်လိုအပ်မလွယ်ကူသေးဘူးအဲ့တော့ပါကဖဆိုတာသူပြည်နယ်မှာရှိတဲ့ပြည်နယ်ပဲအဲ့တော့ဗမာပြည်နယ်အတွက်ပါကဖကဗမာပြည်နယ်ပဲပြည်နယ်နိုင်ငံရေးသမားတွေလူတွေပြည်နယ်ပါတီတွေပြန်လူတွေပြီးမှပြည်နယ်ရွေးကောက်ပွဲတွေပြန်လုပ်အောင်ပါပြောချင်တာကတစ်ချိန်တုန်းကဖြစ်ခဲ့တဲ့တနိုင်ငံလုံးကိုလွှမ်းခြုံခဲ့တဲ့ပါတီဆိုတဲ့အိမ်မက်တွေကိုဖယ်လိုက်တော့ဖက်ဒရယ်စနစ်ကိုသွားမယ်ဆိုရင်ပြက်ပြက်သားသားကိုသွားအောင်ပါအဲ့တော့ပြည်နယ်အခြေပြုတဲ့အဖွဲ့အစည်းတွေအားလုံးပေါ်လာဖို့အတွက်တောင်းပေးရတော့မှာအဲ့တော့ဘယ်ပြည်နယ်ကအာသာတယ်ဟိုပြည်နယ်ကအာမသာရင်အာမသာတဲ့အားနေတဲ့ပြည်နယ်ကိုအာသာတဲ့အားများတဲ့ပြည်နယ်တွေကဝိုင်းဝန်းကူညီပြီးတော့လှုပ်ချင်စိတ်ပေါ်လာပါဥပမာကရင်ပြည်နယ်ကကရင်ပြည်နယ်အစိုးရပေါ်သွားမယ်ကရင်ပြည်နယ်ရဲ့
နိုင်ငံရေးပါတီတွေပေါ်လာမယ်ကရင်ပြည်နယ်ရဲ့ခဏတော့ကျွန်တော်ပြောတဲ့ပြည်နယ်ဆိုင်ရာဒီမီဒီယာတွေပြည်နယ်ဆိုင်ရာဒီပညာရေးတွေပြည်နယ်ဆိုင်အဲ့ဒါတွေပေါ်လာရင်တခြားအားနည်းတဲ့ပြည်နယ်တွေကလည်းအားကြပြီးလိုက်လှုပ်လာလိမ့်မယ်ဗမာပြည်နယ်ကလည်းသူကလိုက်လှုပ်လာလိမ့်မယ်ပြောချင်တာကကျွန်တော်တို့ဟာဖွဲ့စည်းပုံတွေကဒီလက်တွေ့လုံးရက်တွေနဲ့ကိုအာဏာရှင်ကိုစိန်ခေါ်ဖို့လိုတယ်လေနဲ့ပြောနေတာမဟုတ်ပဲလက်တွေ့တွေလုံးပြရတော့မှာအဲ့တော့ဒီအမျိုးသားညီညွတ်ရေးအစိုးရအနေနဲ့တော့ဒီနယ်ခေါင်းဆောင်များကလည်းပြက်ပြက်သားသားဆုံးဖြတ်ရတော့မှာအချိန်ကြာပြီဟိုတော်လိုင်းရေးပဲလုံးမယ်တိုက်မယ်တိုက်မနိုင်မယ်အဲ့ဒီကိစ္စသွားလို့မရဘူးတို့လည်းကျွန်တော်တို့ကိုတိုက်နေတဲ့အချိန်မှာတပြိုင်တည်းတို့အုပ်ချုပ်ရေးရန်ရာတွေလုပ်နေတယ်တို့ရဲ့မီဒီယာတွေတီထောင်နေတယ်တို့ရဲ့လူမှုပုံလုံးရေးအဖွဲ့အစည်းတွေတို့ရဲ့စီးပွားရေးအင်ပါယာတီထောင်တယ်လို့ကျွန်တော်တို့ကလည်းတပြိုင်တည်းတို့ကိုတိုက်နေတဲ့အချိန်မှာတပြိုင်တည်းဓာတ်တွေတို့လို့တို့လည်းအကုန်လိုက်လို့အောင်ပါတို့လို့တို့ကျွန်တော်တို့ကလည်းပြည်နယ်ရွေးကောက်ပွဲကော်မရှင်တွေပြည်နယ်မှတ်ပုံတင်ခြင်းဥပဒေတွေတပြိုင်တည်းလုပ်အောင်ပါကျွန်တော်တို့လည်းစိန်ခေါ်အောင်ပါပြောချင်တာကအဲ့ဒါမျိုးနီးတွေနဲ့ကျွန်တော်တို့တိုက်မှသားလင်ကျွန်တော်တို့နိုင်ငံဟာအပြောမဟုတ်ပဲလက်တွေနဲ့ပြည်နယ်မှာရှိတဲ့ပြည်သူပြည်သားများတွေမျှော်လင့်ချက်တွေရှိပြီးကိုယ့်ပြည်နယ်အစိုးရကိုယ့်ပြည်နယ်ပါတီနိုင်ငံရေးလှုပ်ရှားပြည်နယ်ပါတီမှာဝင်ပါအောင်။တော့ပြည်နယ်လူမှုဖွဲ့လုံးရေးဖွဲ့စည်းတွေပြည်နယ်မိသက်တွေပြည်နယ်ချက်ချင်းကြီးတွေဟိုပြည်နယ်ဒီအရသာဖွဲ့စည်းတွေပြည်နယ်အမျိုးသီးဖွဲ့စည်းကလေးသူငယ်စောက်ချောအကောင်လုံးကျွန်တော်တို့အင်းနဲ့အားနဲ့ပေါ်လာမှာတော့ပြည်နယ်ပညာရေးတွေပြည်နယ်ကျောင်းတွေတော့ပြည်နယ်အလုပ်ကံခွင့်လန်းတွေပြည်နယ်ကနေပေးတဲ့ scholarship တွေပြည်နယ်ကနေလွှတ်တဲ့နိုင်ငံတကာကိုသွားမယ်ပညာတော်သင်တွေအများကြီးပေါ်လာမှာပြည်နယ်ကနေလွှတ်တဲ့စစ်သင်တန်းတွေအဲ့တော့ဒါမျိုးတွေဖြစ်ဖို့အတွက်ကျွန်တော်တို့ဒီပြက်ပြက်သားသားဆုံးဖြတ်ဖို့လိုအပ်ပြီးပြည်နယ်မှာရှိတဲ့လူတွေကလည်းအာတော်လိုင်းကြီးပြီးတဲ့ဒီဒါဘယ်သူကလုပ်ပေးမလဲမြုံလိမ့်မနေနဲ့အဲ့ဒါဆိုရင်ကျွန်တော်တို့ကအင်အားချင်းနေပြီဒီအာနာရှင်တွေပဲကျွန်တော်တို့ကိုအမြဲတမ်းအသာနဲ့သွားနေတာမျိုးအာနာရှင်တွေလည်းဘသူမှကူးမဆိုင်ပဲသူလုံးစရာရှိတာကိုသူတူဆောက်နေတယ်ကျွန်တော်တို့လည်းကျွန်တော်တို့လုံးစရာရှိတာကိုဘသူစရာမှတောင်းဆိုစရာမလိုပဲလုံးဆောင်ဖို့လိုအပ်တယ်အဲ့တော့ဒီနေ့ကျွန်တော်ပြောချင်တဲ့အဓိကအချက်ဒီပြည်နယ်အစိုးရတွေဖွဲ့ပါပြည်နယ်နိုင်ငံရေးပါတီတွေဖွဲ့ပါပြည်နယ်ဆိုင်ရာအဖွဲ့တွေအကုန်ဖွဲ့တော့အဲ့ဒါကိုပြက်ပြက်သားသားကြည့်ကြကျွန်တော်တို့ဒီနေဆက်ဒေသတွေမှာနေတနေ့တကဘာလုံးမှာနေပြီးတော့ဟောဒီကိုလူမျိုးတွေကောင်းစားရေးဆိုတဲ့ဝါဒကနေတိတိကျကျကိုပြည်နယ်ရဲ့နိုင်ငံရေးပါတီမှာကိုကပါသလားကိုပြည်နယ်ရဲ့လူမှုဖွဲ့စည်းမှာပါသလားကိုပြည်နယ်ရဲ့ပညာရေးမှာပါသလားကိုပြည်နယ်ရဲ့အလုပ်ကိုင်မှာပါပြက်ပြက်သားသားကျွန်တော်တို့ဒီလောက်အောင်မဲ့အချိန်ကြာနေပြီအဲ့ဒါကိုပြည်နယ်တွေမှာရှိတဲ့ပြည်နယ်အစိုးရတွေကတေချာစဉ်းစားဖို့လိုအပ်ပြီးအကောင့်တော်ဖော်ပြဖို့လိုအပ်တယ်လမ်းကြောင်းပေးဖို့လိုအပ်တယ်လမ်းပြပေးဖို့လိုအပ်တယ်အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ကလည်းဘိုးဘိုးပဲလုပ်ဖို့လိုတယ်ဗမာပြည်နယ်အတွက်လည်းပါတီတွေထောင်ဖို့အတွက်ပြက်ပြက်သားသားလုပ်ကြပါတော့ပြောချင်တာက NLD ပါတီကဗမာပြည်နယ်အတွက်လုပ်ချင်ဗမာပြည်နယ်ပြက်ပြက်သားသားလုပ်ကြတော့ဟိုတနိုင်ငံလုံးကိုလွှမ်းခြုံတဲ့ကိစ္စကိုခဏမေးတာအဲ့ဒီကိစ္စကအခုကျွန်တော်ဆက်သွားလို့မရသေးဘူးအဲ့တော့ပြောချင်တာကဘာလုပ်မှာလဲပြက်ပြက်သားသားလုပ်ကြပါဗမာပြည်နယ်ဆိုရင်လည်းဘယ်နှတိုင်းကိုပြောဘူးလဲကျွန်တော်ပြောနေနေမိတ်အငင်းပွားတဲ့ကိစ္စကနောက်မှရှင်းလောလောဆယ်ကိုပြည်နယ်မှာကိုဒေသမှာကို local အစိုးရတွေ local တော့ဒေသဆိုင်ရာပါတီတွေပေါ်ဖို့လိုအပ်နေပြီကျွန်တော်တို့ကဒေသဆိုင်ရာမြို့နယ်အဆင့်ထိရွေးကောက်ပွဲတွေလုပ်ပြီးတော့အစိုးရဖွဲ့ကိုသွားကျင်တာကျွန်တော်ရဲ့အမြင်အဲ့တော့ဒေသဆိုင်ရာ local ဥမာဆိုရင်ဒါကရင်နီပြည်နယ်မှာဆိုရင်ကရင်နီမြို့တွေအမြင်ရှိတဲ့ဒေသဆိုင်ရာရွေးကောက်ပွဲတွေလုပ်ရအောင်ပါအဲ့ဒီအားလုံးဒီနိုင်ငံရေးပါတီတွေကိုကိုစားပြုတဲ့လူတွေဖြစ်ဖို့လိုအပ်တယ်။ဒါကြောင့်ဒါလေးတွေကိုကျွန်တော်မြင်းပေါက်တို့တင်ပြပေးလိုက်ရပါတယ်။နေ့လည်ကြမှာဒီလိုက်ကိုဆက်ပါမယ်။အားလုံးမင်္ဂလာပါ။ကျေးဇူးများကြီးတင်ပါတယ်။